맹လာရှိတော်닛ติตนี่ဖြစ်ပါစေလို့ခရိယာဤကိုမှာမှာများအလုံ ए, းလို့ကိုနှခုဆက်တာပါတယ်ကျွန်တော်တို့ဒီနေ့မှာလဲဆက်လက်ပြီးတော့ဥပ္ပစာဖြင့်သင်္ကန်းษาနော်ဆက်လက်ပြီးတော့လေ့လာဖို့ရန်အတွက်လဲဖိတ်ခေါ်ပါတယ်ဒီနေ့မှာဆိုရင်မော်တကယ်ဤတသက်တခံချက်လာတော့ကျွန်တော်တို့လူရဲ့အပိုင်းနော်လူရဲ့အပိုင်းကိုဆိုကျွန်တော်ကြည့်ရအောင်မော်တခင်ရဲ့တသက်တခံချက်ကဆိုရင်ကျွန်တော်တို့ ပါရသင့်ငန်းစာရရှိစေနိုင်လေဆိုတဲ့အကြောင်းအရာလေးနဲ့ကျွန်တော်ဒီနေ့မှဆက်လက်ပြီးတော့လေ့လာသွားကြရအောင်ရှေ့ဆက်မလေ့လာခင်မှာကျွန်တော်ဖရားရှင်တန်ခွန်အားယူဆုတောင်းကြပါစို့ယေရှုရှင်ဖတ်မြတ်စွာဘုရားသခင်ကိုတော်ရှင်ကိုယေရှုတမန်တော်ဤတစ်နေ့တာဥပုသ္စာဖြင့်လေ့လာတော့ခနိုင်လေဒါသမီးတို့တရားစီတရားစီဝိညာဉ်ခွန်အားဖြစ်စေလျက် သားသမီးတို့၏အသက်တာကိုကိုတော်ရှင်သက်တည့်တေခံမကောင်းများဖြစ်စေနိုင်မှုရန်သင်신သောဝိညာဉ်တော်အားဖြင့်သွန်သင်လမ်းပြပို့ဆောင်တော်မူเจ้าခရစ်တော်၏နာမတော်အားဖြင့်ဆုတောင်းပါ၏။အာမင်။ဧဒရာဝုထုခန်းကြီး၃အပိုင်းငယ်၃မှာဆိုရင်နန်းတော်တကားသို့ရောက်သောရှင်ပြန်ဤကြွလို့ကသင်သည်ရှင်ပြန်အမိတ်တော်ကိုအပေเจ้าမြင်းဆန်သည်ဟု နေ့တိုင်းမော်တကယ်အားမင်းမြန်တိပေးတော်လဲเนาะနန်းတော်ရဲ့တက္ကမဆိုရင်တက္ကစာအနေနဲ့တာဝန်ထမ်းဆောင်တဲ့မော်တကယ်အားဆိုရင်နဲ့ရှင်ဘီရင်ရဲ့ဂျုံကသူ့ကိုအမြဲတမ်းเนาะတတိပေးတယ်เนาะဘရင်ရဲ့အမိတ်တော်ကိုဘာကြောင့်မြင်းဆန်တယ်လဲလို့เนาะသူ့ကိုဆိုရင်အမြဲတမ်းတတိပေးတယ်ဆိုတော့အေတရာဝုဒုခန်းကြီး၃ငွေစနစ်မှာရှင်ဘီရင်အားဆိုရင်နဲ့ နော်ဟာမန်ကိုယူသိဖို့ကိုလူတိုင်းကိုဆိုရင်အမိန့်ပေးခဲ့တာတွေ့ရပါတယ်။မော်တကယ်อ่ะဆိုရင်တဲ့ဒီပြောထားတဲ့ပြဋ္ဌာန်းထားတဲ့နော်ဟာမန်ကိုဆိုရင်ယူသိရမယ်လို့ပြောတဲ့ခါမှာမော်တကယ်อ่ะဆိုရင်မနာခံဘူးအဲ့ဒီတွေ့ဘာအကြောင်းပြချက်များရှိတဲ့လဲလို့နော်ကျွန်တော်တို့မေးရအကြောင်းရှိပါတယ်။နော်ပထမအနေနဲ့နော်ဒီ ကျန်းစာတဲ့မှာတော့မော်ဒကဲလာတဲ့မော်ဒကဲအဲ့ဆိုရင်တော့ harmen လာတဲ့ခါမှာဆိုရင်လူတိုင်းကဆိုရင်ဥညရတယ်တဲ့တချို့ကျန်းစာတွေတန်းမှာကြတော့ဒူးထောက်ပြီးတော့ဥညရတယ်လို့ပုံပြထားပါတယ်ဒါကြောင့်မော်ဒကဲအဲ့ဆိုရင်ဒူးမထောက်နော်ဥမညရပြဟူတဲ့ဘာဖြစ်လို့လဲဆိုတော့ဒီလိုလှောက်ဆောင်ခြင်းအရဆိုရင်တဲ့ကိုယ်ွယ်မှုတစ်ခုဖြစ်ပြီးတော့တဲ့ မော်တရေအနေနဲ့ဖရဲကိုပဲကိုးွယ်တည်တယ်လို့သူအနေနဲ့ယူဆတဲ့အတွေ့အကြောင်ဟာမန်ကိုဆိုရင်ဒူးထောက်ပြီးတော့ဥညွတ်ခြင်းဖြစ်ပါတယ်เนาะဒါကြောင့်သူတို့ရဲ့လောက်ဆောင်မှုဟာဆိုရင်ဖရဲကဲ့သို့ဒူးထောက်ဥညွတ်အယေအယိုးအသေးပုံစံတစ်ခုလို့ဖြစ်နေတဲ့အတွေ့အကြောင်တဲ့เนาะမော်တရေอ่ะဆိုရင် ဒူ <named> းလည် to to his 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 းမထောက်ဘူးဦလည်းမညွတ်ဘူးဖြစ်တယ်။သူရဲ့စိတ်တည်းမှာဆိုရင်ဖရာတဘာကိုသာကိုးကွယ်ရမယ်သူကသူ့အနေနဲ့ထားတဲ့တော့ကြောင့်ဖြစ်ပါလေတဲ့။နောက်ပြီးတော့သူ့အနေနဲ့ဒီလိုလှုပ်ချင်ရဆိုရင်သူ့ကိုသူနော်မာမာနကြီးပြီးတော့သူ့ကိုသူနှိမ်ချမှုမရှိဘူးလားလို့နော်မိစရာကြောင်းရှိပါတယ်။ဒါဆိုရင်သူ့ကိုသူနှိမ်ချမှုနော်ဟိုမရှိဘူးလို့ပြောတာမဟုတ်ပါဘူးတဲ့။ ထွမြာဉာဏ်ခန်းကြီး19အငယ်14နဲ့16မှာဆိုရင်เนาะကျမ်းချက်ထဲမှာဆိုရင်အကြောင်းမူကအာမလက်အမျိုးဤလက်သည်ထာဝရဖရာဤယာဇပလင်တော်ဤရံပက်ဖြစ်သောကြောင့်ထာဝရဖရာသည်ကာလအစဉ်အဆက်အာမလက်အမျိုးကိုစစ်တိုက်တော်မူလိမ့်မည်ဟုဆိုသည်ဒီเนาะဤဒီယလူမျိုးတွေဤကြိုင်းတိုင်းပြည်နဲ့ခါနန်တိုင်းပြည်ကိုဝင်နေအဲ့ဒီချိန်မှာအာမလက်လူတွေကစစ်တိုက်ရ အာမ렛လူတရားဆိုရင်တဲ့ဖရာသခင်ကိုနော်ဖရာသခင်ဂျိန်စေခြင်းကိုစူခံရတယ်အာမ렛လူမျိုးများဆိုရင်တဲ့နော်ဒီဖရာသခင်ကိုဆိုရင်လုံးဝစန့်ကျင်ပြီးတော့နော်ဒီရုပ်တုစဉ်တုကိုဝွယ်တာပဲဖြစ်ဖြစ်နော်ဖရာသခင်မကြိုက်တော့ဒီဉာဏ်ရည်များကိုဆိုရင်လဲသူတော့ကျူးလွန်တဲ့သူများဖြစ်တယ်ဒါကြောင့်ခုနတော့ ကြံကြက်ထဲမှာကျွန်တော်ကြည့်မယ်ဆိုရင်เนาะထာဝရဖရာအိယာဇပလင်တော်ဤရံဘက်ပဲဖြစ်တယ်။ဒါကြောင့်เนาะဒီအာမလက်ဒီလိုမျိုးဟာမန်ကိုဆိုရင်လက်ဂုံတင်ပြီးတော့เนาะချီမောနာဆိုရင်ဖရာသခင်ကိုရှုံ့ချတယ်လို့เนาะသူ့အနေနဲ့မြင်ရတဲ့အကြောင်းနဲ့เนาะဟာမန်ကိုဆိုရင်ဥညုံခုပြခြင်းမရှိဘူးလို့เนาะဂျန်ဂါဓမဆိုပြောပြတာပါ။ သို့မဟုတ်ဆိုရင်ဒီဥညွတ်ကိုပြုတ်တဲ့အထက်မှာဆိုရင်ဖရဲတခင်ကိုရှုံချတော်သူ့ကိုတော့ဥညွတ်အေရိုသေးပြုတ်ခြင်းအာဆိုရင်ဒီသူ့ကိုဂုံတန်လိုက်ခြင်းဖြစ်တယ်လို့သူ့အနေနဲ့ယူဆတဲ့တွေ့ကြောင်ယုံကြည်တဲ့တွေ့ကြောင်သူ့ကိုဆိုရင်လဲဥညွတ်အေရိုသေးမပီးခြင်းဖြစ်ပါတယ်တဲ့။နော်။ဒါကြောင့်သူ့ရဲ့အမူအရာဆိုရင်တဲ့ဒီလိုပြုတ်လုခြင်းအာဆိုရင်သူ့ရဲ့တော့လှုပ်ပေါ် ကြင်ဖက်တည်းရဲ့အာယုံကိုဆိုရင်တည်းနော်အာယုံဆိုင်စေပါတယ်။နော်ဒီလိုပါဆိုဘာဖြစ်လို့하 මන් ကိုဦးမညွှတ်ရတယ်လဲ။နော်ငုံမပြွက်တာလဲငုံမတင်ရတယ်ဆိုပြီးတော့နော်တခြားလူတွေရဲ့စိတ်ထဲမှာဆိုရင်လေသူ့ကိုအာယုံပြူမိလာတယ်တည်း။နော်ဒါဆိုရင်လေသူ့အနေနဲ့နော်နှုတ်ဆက်ရမယ်အချိန်မဟုတ်ပါဘူး။မတော်ရင်ဒါလေးလှုပ်လိုက်တာနော်ကြီးကျယ်တဲ့အလုပ်မဟုတ်ပေမဲ့ မ no? ော်ဒကဲနေနေကတော့ပြက်ပ no? ြက်သာသာပဲเนาะမြင no? ်းပယ်တယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒီအထက်မှာဆိုရင်하မန်ကတဲ့เนาะဟိုအထူးသဖြင့်ဒီလိုပုံစံသူ့ကိုเนาะဂုံမပြုတ်တဲ့အခါမှာဆိုရင်တဲ့เนาะမော်ဒကဲကိုအညှိုးထားတယ်အညှိုးထားပြီးတော့တတ်ပြစ်ပို့ရန်အတွက်တောင်မှเนาะသူ့နေအစည်းအဝေးလေးဖြတ်ခဲ့တာဆိုတွေ့ရပါတယ်เนาะဒါကြောင့်ကျွန်တော်တို့နေ ဒီလူမျိုးเนาะဖျားသခင်ကိုရှုံချတဲ့သူကိုဆိုရင်တဲ့เนาะဂုံမပြုတ်ဖို့ဂုံမတင်ဖို့ဆိုရင်တဲ့ဖျားသခင်ရဲ့ပြည့်ညတ်တော်ကတားမြင့်ထားတယ်ဆိုတာရှင်းပြခဲ့ပါတယ်တဲ့ဒါကြောင့်လူမျိုးရဲ့မုံတီမှုနဲ့เนาะသူတို့ရဲ့မာနများကြောင်းတဲ့เนาะဟာမာဆိုရင်တဲ့အထူးသဖြင့်မော်တကဲတည်ဆုံးယုံတာမကဘူး နော်ဂျူးလူများကိုပါဂျူးလူမျိုးများကိုတော့မှเนาะတတ်ဖို့ရန်အတွက်ကိုဆိုရင်တဲ့เนาะ하만ကစီစဉ်ခဲ့တယ်လို့ဆိုတွေ့ရပါတယ်။ဒါကြောင့်เนาะသူ့အနေနဲ့အထူးသဖြင့်ဒီအမိတ်တော်ကိုဆိုရင်မလိုက်လျှောက်တဲ့အတွက်ကြောင့်하만ဆိုရင်ဘယင်မင်းရဲ့အမိတ်တော်ကိုဆိုရင်မလိုက်နာပါလားဆိုပြီးတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့เนาะမော်တကယ်တော့မကဘူးဂျူးလူမျိုးများအားလုံးကိုဆိုရင် သက်ပြေဖို့တည်းသူပါဆိုစီစဉ်ခဲ့တာဆိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့ခစ်ချင်းထာမှာနောက်ဆုံးတော့ခစ်ချင်းထာမှာလေဒီလိုအခြေအနေမျိုးနဲ့ကျွန်တော်တို့ပါဆိုရင်ရင်ဆိုင်ရမယ်ဆိုတာကျွန်တော်တို့သတိပြုသင့်ပါတယ်။ဟောကျွန်တော်တို့ပါဆိုရင်ဒီနိုင်ငံမှာဆိုရင်ပြဌာန်းထားတဲ့ဥပဒေဒီနော်ဒီထုတ်ပြန်ထားတဲ့တရားဥပဒေတွေကိုဆိုရင်ခရီးယာသခင်ထက်နော် ကျွန်တော်တို့ကဆိုပို့ပြီးတော့เนาะဒီဖျားသခင်ရဲ့ပြညက်ကိုပို့ပြီးတော့လေးထားတဲ့ခါမှာတခြားလူမျိုးတွေအားဆိုကျွန်တော်တို့ကဆိုအမျိုးမျိုးသောဤအဖြစ်เนาะပြတနာလေးเนาะဒုက္ခလေးเนาะအမျိုးမျိုးသောဤအဖြစ်မုံတီးမယ်ဆိုတာကိုဆိုရင်ကျွန်တော်တို့တွေ့ရပါတယ်ဒါနောက်ဆုံးသောချိန်ကာလမှလည်းဒီလိုပဲကျွန်တော်တို့တွေ့ရမယ်ဆိုတာเนาะကျွန်တော်တို့ဒီ မော်ဒ गे အကြောင်းကိုကျွန်တော်လေ့လာခြင်းအဖြစ်ကျွန်တော်ပြည့်ရှိနိုင်ပါတယ်ဒီနေ့အတွက်လည်းတော့လည်းပဲကျွန်တော်အနေနဲ့ဤကုန်ချုပ်ချင်ပါတယ်အားလုံးဘုံပါဘုရားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာပြ๋าပြ๋าတောင်းပန်ပါစေအာမင်